ကဲနယူကရင်ပြည်သူများနဲ့အတူရက်တီကြောင်ပြတာတဲ့အနေနဲ့ရန်ကုန်ရွှေပေါကံစစ်တပ်ယာယီရုံးအနည်းကိုမိုင်းနဲ့တိုက်ခိုက်ခဲ့တယ်လို့သိရှိရပါတယ်ရန်ကုန်တိုင်းမြောက်ကလာပမြို့နယ်ရွှေပေါကံမြို့သိက်တပ်မိတ်သားစုတွေနေထိုင်ရာရက်ကွက် မင်းထူကြောမှတ်တိုင်ဤတောင်ငူလန်းကြီးပေါ်မှာစစ်တပ်ရာကြီးတဆွဲတဲ့ယုံငူကယန်ယူကရင်ပြည်သူတွေနဲ့အတူရပ်တည်ကြောင်းပြသတဲ့အနေနဲ့ဒီကရင်ညဏ်နေ6နိုင်ယူခွဲကန့်အချိန်ဘုံမိုင်းတို့ဖြင့်တိုက်ခိုက်ခဲ့ကြောင်းသိရပါတယ်။ယနေ့ညဏ်နေ6နိုင်ယူခွဲကန့်မှာရန်ကုန်တိုင်း မြောက်ကလာပမြို့နယ်ရွှေပေါကံမြို့သိစစ်တပ်မိသားစုများအများစုနေထိုင်ရာရက်ွက်မင်းထူကျော်မှတ်တိုင်နီတောင်ငူလမ်းမကြီးပေါ်စစ်တပ်ယာယီတဆွေးထားရာဘောလုံးကွင်းမှာဘုံခွဲတံပြေးပြီးစစ်တပ်ထွက်လာခြင်းတွင်ထတ်မှန်မိုင်းဆွဲတိုက်ခိုက်မှုဖြစ်ပွားခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်။ကရင်ပြည်နယ်လေးခေကော်မှာရှိတဲ့တွေးချင်းကရင်ကောင်းဆောင်များနဲ့အတူကရင်ရဲဘော်များရဲ့ခြေစူးတရားကိုတိရှိတဲ့အနေနဲ့ဘုံခွဲတိုက်ခိုက်ခြင်းဖြစ်ကြောင်း ကရင်ပြည်နယ်နဲ့နိုင်ငံအနှံ့မှာ PDF <uk l od> မ <nutrient> <idades> ျားနဲ့တသားတည်းမြို့ပြ UG PDF များကဟန်ချက်ညီညီစစ်အာဏာရှင်အမြင့်ပြတ်တိုက်ဖြတ်ရေးကိုအဆုံးထိတိုက်ပွဲဝင်နေကြ ਉ ပြတရန်တိုက်ခိုက်ခြင်းဖြစ်ကြောင်းနဲ့သိရှိရပါတယ်။အဆိုပါတိုက်ခိုက်မှုကို MUPDF မြန်မာအန်ဒါဂရ ౌండ్ ပြည်ပဒိဖန့်ဖော့စ်နဲ့ Brother of the New Generation Revolution BNGR ပူးပေါင်း BNGR တို့မှပူးပေါင်းလှုံ့ဆော်ခြင်းဖြစ်ကြောင်းနဲ့သိရှိရပါတယ်။ you. <im>